အားလုံးပဲမင်္ဂလာပါ GDM မှာကြိုဆိုပါရစေကျွန်တော်ဒီဗီဒီယိုလေးမှာတော့ Photoshop ကိုစတင်လေ့လာတဲ့သူတွေအတွက် Photoshop ဆိုတာဘာလဲ Photoshop ကိုဘာကြောင့်လေ့လာသင့်တာလဲပေါ့နောက်ပြီးတော့ Photoshop ကိုဘယ်လိုလူမျိုးတွေလေ့လာသင့်တာလဲနောက်ပြီးတော့ Photoshop အကြောင်းလေးတို့အားလုံးပြောပြပေးသွားမယ်နောက်ပြီးတော့ Photoshop ရဲ့ interface အကြောင်းလေးတွေပါတစ်ခါတည်းပြောသွားပေးမှာဖြစ်ပါတယ်โอเคဒါဆိုရင်ကျွန်တော်တို့ကဒါ Photoshop စတင်လေ့လာတဲ့သူတွေအတွက်ပေါ့နော်ဒါဆိုကျွန်တော်က Photoshop software ကိုဝင်လိုက်မယ်တော့ဝင်လိုက်တာနဲ့ဒီပုံစံလာပါမယ်เนาะဒီပုံစံကြာလာပါမယ်ဒီကြာလာတဲ့ကျွန်တော်တို့ဒီ window view တွေဘယ်ပေါ်မှာမူတည်မလဲဆိုရင်မိမိသုံးတဲ့ Photoshop ရဲ့ version ပေါ်မှာမူတည်ပါမယ်ကျွန်တော်အခုသုံးထားတဲ့ Photoshop version ဒီ Adobe Photoshop CC 2020ပါเนาะ2020ထုတ်သုံးထားတာပါဒါကြောင့်ကျွန်တော်တို့ကဒီ view တိုင်းလာပေါ်ပါတယ်เนาะโอเคဒါဆိုရင်ကျွန်တော်တို့ကဒီလိုမျိုးသုံးထားတဲ့အလျောက်မှာကျွန်တော်တို့အခုမှဒီလိုမျိုးနှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီလိုနှစ်မျိုးပေါ်ပါမယ်နှစ်မျိုးပေါ်လာကြပါလဲဆိုရင် create new နဲ့ open နဲ့ပါတကယ်လို့ကျွန်တော်တို့ရှေ့ version တွေမှာဆိုရင်တချို့ဟာတွေကျွန်တော်မပါပါဘူးเนาะဒါကျွန်တော်တို့က Adobe CC 2020 version ဖြစ်လို့ပါโอเคဒီမှာဆိုရင်ကြည့်ရအောင်ကျွန်တော်ဒီမှာ create new ပေါ့เนาะ create new ရဲ့ open ပါတယ်ဒီ create new ကြတော့ဘာတွေခေါ်တာလဲဆိုစာရွက်တွေခေါ်တာပါเนาะ document တွေခေါ်တဲ့အခါမှာအသုံးပြုတယ်ဒီ open ကတော့ကျွန်တော်တို့လုပ်ပြီးသား file တွေပြန်ခေါ်တာပဲဖြစ်ဖြစ်နောက်ပြီးဟိုကိုက edit လုပ်မယ်ပေါ့နော်ဓာတ်ပုံတွေကိုပြန်ခေါ်ရတယ်ဖြစ်ဖြစ်အဲ့လိုခေါ်တဲ့အခါမှာအသုံးပြုပါတယ်နော်ကျွန်တော်တို့ကတော့ဒီမှာဓာတ်ပုံလေးအရင်ယူပြမယ်ဒါကြောင့်ကျွန်တော်ဘာလုပ်လဲမလဲဆိုရင် Ctrl N လေးကိုနှိပ်လိုက်မယ်နော် create new လေးနှိပ်လိုက်ပါမယ်โอเคဒီဟာလေးကိုမသွားခင်ဒါတော့ဒါကကျွန်တော်တို့ကဓာတ်ပုံခေါ်တာနော်ဒါလေးကိုမသွားခင် Photoshop ကိုဘယ်လိုလူမျိုးတွေလေ့လာတင်တာလဲဒီအကြောင်းလေးရင်သွားကြည့်အောင်နော်โอเค Photoshop ဆိုတာဘာလဲ Photoshop ဆိုတာကကျွန်တော်တို့ Adobe ထုတ်ကုန်ကနေထုတ်လိုက်တဲ့ပေါ့နော် Adobe company ကြီးကနေထုတ်လိုက်တဲ့ video photo edit သမားတွေပေါ့နော် photographer သမားတွေနောက်ပြီးတော့ photo တွေကိုမိမိစိတ်ကြ edit လုပ်ရှင်တဲ့သူတွေအတွက်ထုတ်ပေးထားတဲ့ဗာလေ photo edit software ကြီးတစ်ခုပါပဲဒီ photo edit software ကြီးကိုဘာကြောင့်သုံးကြတာလဲပေါ့နော်ဒီ photo edit software ကြီးကကျွန်တော် photographer တွေနောက်ပြီးတော့ဒီ photo edit လုပ်တဲ့လူတွေပေါ့နော် video edit လုပ်တဲ့လူတွေကဒီကြားထဲမှာပေါ့နော်အများဆုံးအသုံးပြုတဲ့ဗာလဲဆိုရင်ဒီ software ကြီးဖြစ်ပါတယ် photo edit လုပ်ရတဲ့အခါမှာလည်းသူကအရန်ကိုမှအဆင်ပြေပါတယ်ဒါကြောင့်သူကvideo edit သမားတွေ photographer သမားတွေကျန်တဲ့ပေါ့နော်မိမိစေချင် edit လုပ်ရှင်တဲ့သူတွေအတွက်ပါအဆင်ပြေတဲ့အတွက်ဒီ software ကြီးကပါလဲဆိုရင်အဲ့ဒီခါမှာအရန်ကိုအသုံးပြုပါတယ်ရတယ်နော်ဒါဆိုရင်ကျွန်တော်တို့ Adobe ထုတ်ကုန်ကနေထုတ်လိုက်တဲ့ Adobe Photoshop ဒီ photo edit လုပ်တဲ့အခါတွေမှာအရန်သုံးတယ် video edit တွေလုပ်တဲ့အခါမှာလည်းသူပေါ့မရှိမဖြစ်သုံးရပါတယ်နော်ဒါဆိုရင်တော့ photographer တွေလည်းရန်သုံးပါတယ်ဒါပြီနော်ဒါဆိုရင်ကျွန်တော်တို့ကအခုကြတော့ဒီမှာပြန်ခေါ်လိုက်မယ်နော်ဒီမှာခေါ်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ Adobe Photoshop ဆိုတာဘာလဲဘယ်လိုမျိုး software လဲဆိုအားလုံးသိပြီနော် Adobe Photoshop ဆိုတာ photo edit တွေလုပ်တဲ့အခါမှာအရန်သုံးပြီးတော့ software တစ်ခုဖြစ်ပါတယ်နောက်ပြီးကြတော့photographer သမားတွေလည်းအရန်သုံးရတယ်ဗာလဲစင်သုံးတင်တယ်ပေါ့နော် software တစ်ခုဖြစ်ပါတယ်အဲဆိုရပြီဒါပြီနော်အဲဆိုရင်ကျွန်တော်တို့ကဒီမှာကိုစိတ်ချက်ဆိုင်ရာလေးခေါ်လို့ရတယ်ကျွန်တော်တို့ကအခုကတော့ဒီ view စီပေါ့နော်ကျွန်တော်တို့ control N အောင်ဒီမှာပေါ့နော် create new နှိပ်လိုက်တဲ့ဒီ view စီဘေးပေါ်မှာမူတည်သွားမလဲဆိုရင်ကျွန်တော်တို့သုံးနေတဲ့ Photoshop CC version ပေါ်မှာမူတည်ပြီးတော့ဒီရဲ့ document layout တွေကပြောင်းသွားမှာပါဒါပေမဲ့ကျွန်တော်တို့ကတော့ဒီမှာ2020သုံးထားရင်တော့ဒီပုံစံလာပေါ်မယ်ဒါပေမဲ့ဒါဆိုရင်ကျွန်တော်တို့ကဒါသုံးထားတဲ့ site တွေရှိရင်တော့ဒီပုံစံလာပေါ်မယ်ကျွန်တော်တို့ကကိုယ်တိုင်စိတ်ကြိုက်အခုသုံးနေတဲ့ site တွေတိုင်းသုံးရှင်နေဆိုရင်ဒီမှာ print ဆိုတာလေးရှိတယ်အဲ့ကိုတစ်ချက်သွားမယ်ဒါပြီနော်သွားပြီးသွားရင်ကျွန်တော်တို့ဒီမှာရှိပါတယ်ဒီမှာအစာရွက်တွေအများကြီးရှိပါတယ်ဒီမှာကိုသုံးမဲ့စာရွက်ကိုဘာလုပ်ရမှာလဲဆိုရင်ရွေးပေးပါအများကြီးရှိပါတယ်เนาะဒီမှာကိုကြိုက်တဲ့ဟာလေးကိုအသုံးပြုလို့ရတယ်ကျွန်တော်ကဒီမှာ A4 လေးရွေးလိုက်မယ် A4 တစ်ချက်နှိပ်လိုက်ပြီးရပြီကျွန်တော်တို့ကဒီဘက်က option အကြောင်းလေးတွေတော့ကျွန်တော်တို့နောက်ဗီဒီယိုတွေမှာတေချာချင်းပြပေးသွားပါမယ်เนาะကျွန်တော်ကတော့ဒီမှာ interface အကြောင်းပြောမှာဖြစ်တဲ့ကြောင့်အဲ့ဒါကြီးပြောပြမနေတော့ဘူး A4 ကိုရွေးလိုက်တယ်ရွေးပြီးတော့ရင် create new ပေါ့เนาะ okay ဒါဆိုရပြီဒါဆိုရင်ကျွန်တော်တို့ software တစ်ခုလေ့လာတာဖြစ်တဲ့ကြောင့် software ရဲ့အကြောင်းတွေအားလုံးသိထားဖို့လိုပါတယ်ဒါဆိုရင်ကျွန်တော်တို့ software ရဲ့အခေါ်အဝေါ်လေးတွေအရင်ဆုံးပြောကြည့်အောင်เนาะဒါဆိုရင်ကျွန်တော်တို့ကဒီဘက်မှာ base software ပဲသုံးပါသူ့ software ရဲ့ဘာပါလဲဆိုတော့ icon တနည်းအားဖြင့် logo ပေါ့နော်အဲ့ logo လေး icon လေးတွေပါပါတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ PS ဆိုတာဘာပြောလဲဆိုတော့ Photoshop ကိုပြောတာပါဒါသူ့ရဲ့ logo icon ပေါ့နော် logo လို့ခေါ်တယ် icon လို့ခေါ်တယ်ဒီဘက်က file တွေ exit တွေပေါ့နော်နောက်ပြီးတော့ image တွေကျတော့ဘာလို့ခေါ်လဲဆိုကျွန်တော်တို့က menu bar လို့ခေါ်တယ်ဒီအတိုင်းတစ်ခုလုံးပေါ့နော်ကျွန်တော်အပေါ်ဆုံးမှာပါတဲ့ file တွေ edit တွေ image တွေ layer တွေ type တွေ select တွေပေါ့နော် filter တွေအားလုံးပေါ့နော်အဲ့ဒါတွေအားလုံးကျွန်တော်တို့ဘာလို့ခေါ်လဲဆိုရင်file menu လို့ခေါ်ပါတယ်
နော်အဲ့ဒီအောက်မှာကျွန်တော်နောက်ထပ်တစ်ပါးလေးရှိသေးရပါတော့ဒီမှာဒါလေးတွေရှိပါတယ်ဒီပုံစံကျတော့အောက်က2ပါအောက်ကဟာကိုကျွန်တော်ဘာလို့ခေါ်လဲဆိုရင်ကျွန်တော်တို့က option bar လို့ခေါ်ပါတယ်နော် option bar လို့ခေါ်တယ်ဒီ option bar ဒီဘေးပေါ်မှာမူတည်ပြီးတော့ပြောင်းလဲတက်လဲဆိုရင်ကျွန်တော်တို့အောက်မှာအသုံးပြုတဲ့ဒီဟာကိုဘာလို့ခေါ်လဲဆိုရင်2 bar လို့ခေါ်ပါတယ်ဒါနော်ဒီဘက်ကဟာကိုဘာလို့ခေါ်လဲ2 bar လို့ခေါ်တယ်အဲ့2 bar မှာမူတည်ပြီးတော့ကျွန်တော်တို့ဒီ option bar ကြီးလိုက်ပြီးပြောင်းလဲနေပါတယ်ဒီမှာ2 bar ရဲ့ကိုကြတဲ့2လေးလို့လိုက်နေကြည့်နော်ကျွန်တော်ကဒီ2နေတယ်ပဲ okay ဒီ2လိုက်တာလေဒီဘက်မှာဒီ option bar မှာလာပြီးပြောင်းသွားတယ်เนาะအဲအကြောင်းကျွန်တော်တို့ကဘာလဲဆက်နေလဲဆိုရင်ကျွန်တော်တို့ဒီ2 bar ဒီ option bar နဲ့ဆက်နေပါတယ်เนาะဒီ option bar ဒီကျွန်တော်တို့က2 bar အလျောက်2 bar 3နဲ့2တွေပေါ်မှာမူတည်ပြီးတော့သူလိုက်ပြောင်းပေးနေပါပါကျွန်တော်ဟာပြောင်းကြည့်လိုက် okay เนาะဒီဝန်ဆန်သူလိုက်ပြောင်းပေးနေပါတယ်เนาะဒီမှာရှင်းနေမယ် okay ဒီမှာအားလုံးလိုက်ပြောင်းနေပါတယ်ဒါဆိုရင်ကျွန်တော်တို့ဒီ option bar ဒီ2 bar ပေါ်မူတည်ပြီးတော့လိုက်ပြီးတော့မလုပ်နေလဲပြောင်းလဲနေပါတယ်ဒါကြတော့ဘာလို့ခေါ်လဲဆိုရင် restricted bar လို့ခေါ်တယ်ဒီမှာအောက်မှာဘာလေးရှိရเนาะအဲ့ဒါကိုဘာလို့ခေါ်လဲ restricted bar လို့ခေါ်တယ်ကျွန်တော်ကဒီမှာတော့ဒါဘာမှလုပ်ထားတာမရှိလို့ဒီမှာကျုံလိုက်မယ်เนาะ okay ကျုံလိုက်ပြီကျုံလိုက်တဲ့အခါမှာကျွန်တော်ဒီပေါ်မှာဒီမှာဘေးမှာအကြောင်းလေးတွေရှိရเนาะဘေးမှာဒီမှာရှိပါတယ်ဒါကျွန်တော်တို့ photo မဟုတ်လို့เนาะဘေးမှာရှိတယ်ဒီမှာဒါကျွန်တော်ဒါလေးရေးလိုက်ကျွန်တော်ဒီဘေးလေးတွေမှာပေါ့เนาะဒီဟာလေးခေါ်တာဒီဘေးမှာရှိတဲ့ဟာလေးကိုကျွန်တော်ဘာလို့ပါလဲ score bar လို့ခေါ်တယ်เนาะ score bar လို့ခေါ်တယ် score bar လို့ဘာကြောင့်ခေါ်လဲဆိုတော့ဒီမှာကြည့်အောင် okay เนาะအဲ့လိုမျိုးရွှေ့လို့ရတဲ့အတွက်ကြောင့်သူ score bar လို့ခေါ်တယ်အဲ့လိုရွှေ့တဲ့ဟာကိုဘာလို့ခေါ်လဲ score bar ပါဒီမှာလဲ score bar ရှိပါတယ်เนาะအဲ့ဒါဘာလို့ခေါ်လဲအားလုံးဒါတွေကို score bar လို့ခေါ်ပါတယ်ရပြီเนาะ okay ဒါဆိုရင်နောက်တစ်ခုကျတော့ဒါကျတော့ဗာလဲဆိုရင်ဒီ Photoshop ဒီမှာအသုံးပြုရတဲ့ဒါ function လေးတွေပေါ့เนาะဒါလေးတွေခေါ်တယ်ကျွန်တော်ဒီမှာဆိုရင် Adobe CC 2020မှာကျွန်တော်ဒီမှာ layer မပါသေးဘူးပေါ့เนาะ layer တဲ့ဒီမှာဖြစ်နေတယ်เนาะ okay အမတစ်ချက်နေလိုက်မယ်ဒါကိုဘာလို့ခေါ်လဲဆိုရင်ကျွန်တော်တို့က watch page လို့ခေါ်တယ်เนาะဘာလဲဆိုရင် watch ဘာလဲဆိုရင် option ပေါ့เนาะ watch page option လို့ခေါ်တယ် watch page option မှာကျွန်တော်ဒီမှာအသုံးပြုလိုက်ရဒီဟာလေးတစ်ချက်နေလိုက် okay ဒီမှာเนาะဒီမှာ watch page option တွေအများကြီးရှိတယ်ဒီရဲ့အကြောင်းလေးလည်းကျွန်တော်နောက်ဗီဒီယိုတွေမှာသိချာရှင်းပြပေးသွားပါမယ် watch page ပေါ့နော် watch page လို့ဘာလို့ခေါ်တာလဲဆိုရင်ကျွန်တော်တို့က Photoshop ရဲ့အသက်ဒီဘာနဲ့လောက်ရလဲဆိုရင် layer တွေနဲ့အလုပ်လုပ်ရပါတယ်เนาะဒါကြောင့်ကျွန်တော်တို့က layer နေရာကိုကျွန်တော်တို့ဘာလို့ခေါ်လဲ watch page option လို့ခေါ်ပါတယ်ရပြီနော်ဒါကတော့ကျွန်တော်တို့ straight color တွေ gradient color တွေဒါက color နဲ့ပတ်သက်တဲ့ဟာလေးတွေရွေးထားလို့ပေါ့နော်ကျန်တဲ့ဒါအားလုံးကိုဘာလို့ခေါ်လဲဆိုရင်ဒီဟာတွေအားလုံးကို watch page လို့ခေါ်တယ်ဒီမှာ watch page တွေအများကြီးရှိပါတယ်ဒါဆိုရင်သူက color နဲ့ပတ်သက်တဲ့ watch page ရွေးထားတာပါရမယ်နော်အဲ့လိုမျိုးတွေအများကြီးရှိတယ်ဒီဒါဆို history တွေပေါ့ဒီမှာ note တွေအမျိုးမျိုးရှိပါတယ် okay ဒါဆိုရင်ကျွန်တော်အခုပြောပြတဲ့ဟာလေးအားလုံးရမယ်နော်နောက်တစ်ခုကျတော့ဒါတော့ဒီမှာပေါ့နော်ဒါကဘာလို့ခေါ်လဲဆိုရင် document style လို့ခေါ်တယ် document style လို့ခေါ်တယ်ပေါ့နော် document style လို့ဘာလို့ခေါ်လဲဆိုရင်ဒီကျွန်တော်တို့က document ကိုအသုံးပြုတာပေါ့နော်ဒါဆိုရင်ကျွန်တော်တို့က document ခေါ်တာပါတယ် okay ဒါဆိုရင်အားလုံးတချို့ကျတော့လေကျွန်တော်တို့ဒီရဲ့အဟာကိုပေါ့နော် Photoshop window view လို့ခေါ်တယ်အားလုံးရမယ်နောက်တစ်ခုဒါစီအားလုံးရပြီဆိုရင်ကျွန်တော်ဒီဘက်ကအသေးစိတ်လေးတွက်ကြည့်အောင်ဒီဘက်ကကျတော့ဘာလို့ခေါ်လဲဆိုရင် minimize ကိုနှိပ်လိုက်ရင်ဘာဖြစ်သွားမှာလဲတစ်ချက်နှိပ်ကြည့်လိုက်မယ် okay minimize နှိပ်လိုက်ရင်ကျွန်တော်တို့ရဲ့ window ပေါ်မှာဒီ Photoshop ဆော်ကြီးပျောက်သွားတယ်ပျောက်သွားရင်ကျွန်တော်ဘယ်လိုရှာရမှာလဲဒါကျွန်တော်တို့ရဲ့ test bar ပေါ်မှာရှိပါတယ်เนาะအမှတစ်ချက်နှိပ်လိုက်ပါ okay အဲ့ပြီเนาะနောက်တစ်ခုကျွန်တော်တို့ဒီမှာ restore down ဒီမှာเนาะ restore down ဆိုတာလေးရှိတယ် restore down လေးကိုတစ်ချက်နှိပ်ကြည့်ပါ okay restore down လေးနှိပ်လိုက်တာလည်းကျွန်တော်တို့ရဲ့ Photoshop ဒီဘာဖြစ်သွားလဲဆိုရင်ချုံသွားပါတယ်ရပြီเนาะ Photoshop ဒီကျုံသွားတယ်ပြန်လို့ရှင်တယ်ပုံမှန်တိုင်းပြန်လို့ရှင်တယ် screen ပြပြန်လို့ရှင်တယ်ဆိုတော့ကျွန်တော်တို့ဒါလေးကို maximize ဆိုတော့၄တောင်ပုံစံလေးရှိပါတယ်အားလေးကိုတစ်ချက်နေလိုက်ပါ okay ဒါဆိုရပြီเนาะနောက်တစ်ခုကျတော့ကျွန်တော်တို့ဒါပါဒီမှာကျတော့ဒါ close ပါ close ဆိုနေလိုက်တာကျွန်တော်တို့ sorry တစ်ခုလုံးဘာဖြစ်သွားမှာလဲဆိုရင်ပိတ်သွားမှာပါ okay ဒါဆိုရင်အားလုံးကျွန်တော်ခုပြောသွားတဲ့အကြောင်းလေးတွေအားလုံးရမယ်လို့ထင်တယ်အားလုံးရမယ်เนาะ